အားလုံးပဲနေရာယူပေးကြပါနော်ကဲဒါဆိုရင်ဆရာမတို့သင်တန်းလေးစပါမယ်။ဆရာမဆက်စပ်အသင်လက်စာဆာမျက်နှာ20ဆရာမပို့ပေးထားတဲ့ PDF ဖိုင်တွေကဆာမျက်နှာ20ဆက်စပ်အသင်လက်စာသင်ခန်းစာအောက်နားလေးကိုကြည့်မယ်နော်။အောက်ကဇာတ်ရိုက်လေးကိုကြည့်ပါမယ်။ Okay ပါ။အဲ့ဒီဇာတ်ရိုက်လေးကိုဆက်လက်ပြီးတော့ပို့ချပါမယ်ရှင်။မမေဆွေများဇာတ်လေးကိုကြည့်မယ်ဆိုရင်ဆရာမတို့ဇာတ်လေးရဲ့ဘဲဘဲအချမ်းမှာဘဝဟောင်းလို့ရေးထားတယ်။ဇာတ်လေးရဲ့ညဘဲအချမ်းမှာတော့ဘဝအသေးလို့ရေးထားပါတယ်နော်။ဘဝဟောင်းနဲ့ဘဝအသေး။အဲ့ဒီဘဝဟောင်းနဲ့ဘဝအသေးကိုပဲဆရာမကဘဝအသေးနေရာမှာကာလ၃မျိုးနဲ့ခွဲခြားပြီးတော့ပြထားပါတယ်။ဒီထိရပြီနော်။ဘဝဟောင်းဘဝအသေးဘဝအသေးမှာကာလ၃မျိုးပါမယ်ရှင့်။ဒီထိရပြီဆိုရင်ဘဝဟောင်းဆိုတာဆရာမတို့ဓမ္မမိတ်ဆွေတို့ပြီးခဲ့တဲ့ဘဝကပေါ့ရှင်။ပြီးခဲ့တဲ့ဘဝကဆရာမတို့တွေအားလုံးဖြစ်ရဘဝကနေသုတိခဲ့ကြတယ်တေဆုံးခဲ့ကြတယ်သုတိတေဆုံးပွဲလုံးပြီးတော့မှအခုလက်ရှိဘဝလက်ရှိဘဝဘဝအစ်ကိုဆရာမတို့ရနေကြတယ်လေရနေကြတယ်ဆိုတော့ဆရာမတို့ဖြစ်လာတဲ့ဘဝတစ်ခုမှဆိုရင်ကာလ၃မျိုးရှိပါတယ်ကြည့်မယ်နော်ပြီးခဲ့တဲ့ဘဝကသုတိကာလလဲပြီးရောအချက်ချင်းဘဝအစ်မှာခဏမဆိုင်မင်းနဲ့ပဋိပန္တိကာလဆိုတာလဲလာတယ်ပြီးတော့နောက်ဆုံးလေးနေရာလေးကိုကြည့်လိုက်ပါလာလဲဆိုရင်နေရမဲ့တက်တန်းကန်ဆွမ်းကုံဆုံးသွားပြီဆိုတာနဲ့ဘယ်ကာလရောက်အောင်မလဲသုတိကာလဆိုတာလဲရောက်အောင်မယ်အဲ့တော့ဆရာမတို့တွေလက်ရှိဘဝမှာဟလာတချို့သောသူတွေကအသက်80 80 90နေကြရတယ်ရှင့်တချို့သောသူတွေကြတော့လဲ50 60ပေါ့တချို့သောသူတွေလဲ20 30တချို့သောသူတွေလဲဆယ်နှစ်တက်တန်းအတွင်းမှာကိုပဲတည်ဆုံးကြရတာရှိသူတချို့သောသူတွေလည်းမိခင်ဝမ်းကမွေးပြီးစမကြခင်မှာပဲတည်ဆုံးသွားတာလည်းရှိတယ်တချို့များဆိုရင်ဓမ္မမိတ်ဆွေများရဲ့မိခင်ရဲ့ဝမ်းပိုက်ထဲမှာပဲအပြင်ကိုမရောက်ဖင်းနဲ့ဘဝဆုံးသွားတာတွေလည်းရှိတယ်လေဟုတ်ကဲ့အဲ့ဒီတော့ဘာပဲပြောပြောဆရာမတို့တွေဘဝတစ်ခုစားလိုက်တဲ့အချိန်ဒီပဋိသင်္ဍေကာလအဲ့ဒီဘဝကနေအဆုံးတက်သွားပြီးရွေလျှောသွားပြီးတည်ဆုံးသွားပြီးဆိုရင်တော့သုတိကာလလို့ခေါ်ပါတယ်အဲ့တော့မိခင်ဝမ်းထဲမှာခဏလေးပဲနေရနေရလက်ပိုင်းလေးပဲနေရနေရအပြင်မှာနှစ်အနည်းငယ်ပဲနေရနေရနှစ်တွေအများကြီးပဲနေရနေရအဲ့ဒီဆရာမတို့စတင်တဲ့အချိန်နဲ့တည်ဆုံးတဲ့အချိန်ရဲ့ဈာန်ကာလဆိုရှိနေရှင်းအဲ့ဒီဈာန်ကာလကိုတော့ဘာကာလလို့ခေါ်လဲဆိုရင်ပဝိတ္တိကာလဆိုကြည့်ပါဦးဘာကာလလဲပဝိတ္တိကာလဟုတ်ပြီပဝိတ္တိကာလဆိုတာဘယ်ကာလကိုပြောတာလဲဆိုတော့ပဋိသင်္ဍေကာလနဲ့သုတိကာလခြားအဲ့ဒီကြားရတဲ့ကာလကိုပဝိတိကာလလို့ခေါ်တယ်။ဒီဆရာမမင်းမယ်ဓမ္မမိတ်ဆွေတင်နန်းသားတင်နန်းသူများအခုရောက်ရှိနေတဲ့အချိန်ဒီပဋိသင်္ဍေကာလလားသုတိကာလလားပဝိတိကာလလားရှင်ပဝိတိကာလ။အဲကာလလည်းပဝိတိကာလ။ဆရာမတို့အခုဘဝအသစ်မှာပဋိသင်္ဍေကာလကလည်းပြီးသွားပြီလေ။ဟလာဆရာမတို့မိခင်ဝမ်းထဲမှာဆက်ဆက်ချင်းစဖြစ်တာဒီဘာကာလလဲဆိုတော့ပဋိသင်္ဍေကာလ။အခုအဲ့ဒီအချိန်လည်းမဟုတ်တော့ဘူး။နောက်ဆရာမပဲဖြစ်စေဓမ္မမိတ်ဆွေတို့ပဲဖြစ်စေအခုမတည်ဆုံးကြသေးဘူးမလားအသက်ရှင်နေတော့မယ်မလားဒါကြောင့်သုတိကာလမရောက်သေးဘူးလေရှင်သုတိကာလမရောက်သေးတဲ့ဆရာမတို့ဓမ္မမိတ်ဆွေတို့ဒီအခုဈာကာလဖြစ်တဲ့ဘာကာလလဲပဝိတိကာလပဝိတိကာလရဲ့ဘေးနားမှာရေးထားပါတယ်ပဋိသင်္ဍေနဲ့သုတိဈာကာလကိုပဝိတိကာလလို့ခေါ်တယ်အပြင်ဆရာမပြန်မင်းမယ်ဆရာမတို့ဓမ္မမိတ်ဆွေတို့ဘဝတစ်ခုမှာကာလဘယ်နှမျိုးရှိလဲ3မျိုးကာလ3မျိုးနာမည်ပြောပြပါပဋိသင်္ဍေကာလပဝိတိကာလသုတိကာလဆရာမမင်းမယ်အခုလူဘဝအကြောင်းပဲပြောမယ်နော်မိခင်ဝမ်းထဲမှာဆက်ဆက်ချင်းဖြစ်လိုက်တဲ့အချိန်ကာလဘာကာလလဲပဋိသင်္ဍေကာလဟုတ်ပြီနော်တက်တန်းကန်ဆွမ်းကုံဆုံးသွားပြီမို့လို့တည်ဆုံးသွားပြီဆိုရင်ဘာကာလလဲသုတိကာလအဲ့ဒီစဖြစ်တဲ့အချိန်နဲ့တည်ဆုံးတဲ့အချိန်ရဲ့ဈာကာလတစ်လျှောက်လုံးကိုဘာကာလလဲပဝိတိကာလရပြီနော်ဒီထိရသွားပြီကဲရသွားပြီဆိုရင်ဆရာမတို့အောက်မှာဆက်ကြည့်ပါမယ်ဟုတ်ကဲ့သုတိကာလရဲ့အောက်တက်တက်မှာဘဝဟောင်းမှာပုဂ္ဂိုလ်တယောက်သုတိစိတ်ကြတဲ့ပုံလေးပြထားတယ်တည်ဆုံးတဲ့ပုံလေးပေါ့ရှင်သူဟာသုတိစိတ်ကြသွားပြီဆိုတာနဲ့သူထပ်ပြီးတော့ဖြစ်ရမယ်ဘဝတစ်ခုမှာသွားပြီးတော့ပဋိသင်္ဍေစိတ်ဆိုတာချက်ချင်းဖြစ်တယ်အဲ့ဒီသုတိနဲ့ပဋိသင်္ဍေချားတဲ့မှာတမိနစ်တောင်မကြာဘူးလို့ဓမ္မမိတ်ဆွေများမှတ်ထားပါ
ဓမ္မမိတ်ဆွေများရဲ့တမိနစ်ဆိုတာဓမ္မမိတ်ဆွေတို့ဟလာရှင်းစေဖို့ဆရာမပြောပေးမယ်ဓမ္မမိတ်ဆွေများပုံမို့သိစိတ်ပြီးပြောရမယ်ဆိုရင်တစ်စက္ကန့်တော့မကြာဘူးလေရှင်တစ်စက္ကန့်တော့မကြာဘူးတဲ့ဆရာမပဲဖြစ်စေဓမ္မမိတ်ဆွေတို့ပဲဖြစ်စေပြီးခဲ့တဲ့ဘဝဟောင်းကနေဆုတ်တိပြီးတော့အခုလက်ရှိဘဝကိုရောက်လာတာဘဝကူးလာတာဒီဂျားထဲမှာအဲ့ဒီဆုတိတဲ့အချိန်နဲ့ပဋိသင်္ဍီဂျားထဲမှာလေဂျားထဲမှာတစ်စက္ကန့်တော့မကြာဘူးလေအဲ့ဆိုပါရှင်စိတ်ဒီစိတ်ဒီတစ်စက္ကန့်တွင်တစ်စက္ကန့်တွင်ဂရေပေါင်းတသိန်းဖြစ်ချုပ်နေသည်ဂရေပေါင်းတသိန်းဖြစ်ချုပ်နေသည်မြတ်စွာဘုရားရှင်ရဲ့တပ္ပိညုတဉာဏ်တော်နဲ့ဟောထားတာဖြစ်ပါတယ်ဒါကြောင့်မို့လို့တစ်စက္ကန့်တွင်မှာဂရေပေါင်းတသိန်းဖြစ်ချုပ်နေတဲ့တည်းမှာမှဟိုဘက်ကဆုတိစိတ်လေးဒီတစ်စိတ်ဒီဘက်မှာဘဝတက်မှာပဋိသင်္ဍီလာဖြစ်တာဒီတစ်စိတ်ဂရေတသိန်းသောစိတ်ထဲကနှစ်စိတ်ထဲပဲရှိသေးတယ်ဆုတိစိတ်နဲ့ပဋိသင်္ဍီစိတ်ဒါကြောင့်မို့လို့ဘဝဟောင်းကနေဘဝတက်ကိုကူးတယ်ဆိုတာတစ်စက္ကန့်တော့မကြဘူးတဲ့ဥပမာပေါ့လူပုံကနေတည်သွားပြီးတော့ကုသိုလ်ကံနေတအားကြီးမားတာမို့အဲ့ဒီသူဒီနှက်ပြီ၆ထပ်ထဲကအပေါ်ဆုံးနှက်ပြီမှာဖြစ်မယ်ဆိုပါစို့အပေါ်ဆုံးနှက်ပြီဆိုရင်ပြဏနိမိတဝတ္တဝတိနှက်ပြီပေါ့နော်အဲ့ဒီနှက်ပြီမှာဆော့ဆော့ဆရာမပြောတဲ့မနှက်ကြီးရှိတယ်နော်ဒါပေမဲ့လည်းအဲ့ဒီမနှက်ကြီးဟာကနတ်တဘုံခေါင်းဆောင်ကြီးအနေနဲ့နေတာအဲ့လိုမျိုးနေတာသူကလည်းတက်တက်ပေါ့နော်နေရာတိုင်းနေရာတိုင်းမှာအဲ့လားသူကလည်းသူဆိုးတဲ့သူအဆရှိသည့်ပြင်ရှိကြတယ်မလားအဲ့ဒီမှာမန်နက်ကြီးကလည်းနတ်တဘုံခေါင်းဆောင်ကြီးအနေနဲ့သူကနေတာဟုတ်ကဲ့အဲ့ဒီနတ်ပြည်မှာတောင်းဖြစ်တယ်ဆိုပါစို့မမေးစင်များလူပြည်နဲ့နတ်ပြည်တစ်ထက်နဲ့တစ်ထက်ကိုယူဇနာပေါင်း 42,000 တောင်ချားတယ်လေ6ထက်ဆိုတော့အများကြီးပဲပေါ့အဲ့တလောက်တောင်မှယူဇနာဝေးกว่าနေပါစေမိမိဒီအပေါ်ဆုံးနှက်ပြီမှာဖြစ်ရမယ်ဆိုရင်လေလူပြင်းကတည်ပြီးအဲ့ဒီအပေါ်ဆုံးနှက်ပြီမှာနှက်သမီးဖြစ်မလားနှက်သားဖြစ်မလားဘွားကနေသွားပြီးပေါ်လိုက်တာဒီဂျားထဲမှာတစ်စက္ကန့်တော့မကြာဘူးတဲ့စိတ်ရဲ့စွမ်းအင်တတ္တိအဲ့ဒီလောက်တောင်မှမြန်ဆန်လွန်းလှပါတယ်လူပြင်းမှာအကုသိုလ်ကံတွေတအားကြီးလွန်းလို့သူဒီငရေကြီးရှစ်ထက်ထဲကတစ်ထက်ထက်ကိုကြမယ်ဆိုပါစို့လူပုံနဲ့အပေါ်ဆုံးကငရေကြီးနဲ့ယူဇနာ 15,000 ချားတယ်ချင်းရှင့်အောက်အောက်ကိုရောက်သွားပြီဆိုရင်ယူဇနာတွေပို့ပို့ဝေးသွားပြီလေအဲ့တော့ဓမ္မမစ်စင်များဒီလောက်တောင်ဝေးတာမဟုတ်လို့နည်းနည်းတော့ကြာမှာပေါ့ဆရာမရေသွားနေရတဲ့အချိန်လို့ပြောချင်ပြောမယ်ဒါပေမဲ့စိတ်ရဲ့စွမ်းအင်တတ္တိဟာအင်မတန်မှမြန်လွန်းလှတာမို့လူပြေမှာဖခနဲ့သေးအဲ့ဒီသူဖြစ်ရမယ်ငရဲပုံငရဲဘဝမှာငရဲခန္ဓာကိုယ်ကြီးဘွားကနေသွားပေါ်တာဒီတစ်စက္ကန့်အောင်ချားတဲ့မှာမချားဘူးတဲ့အဲ့ဒီလောက်တောင်မြန်ပါတယ်ဓမ္မမစ်စင်များဟုတ်ကဲ့ဓမ္မမစ်စင်များရှင်အဲ့ဒီလိုမျိုးဟလာဘဝကူးသွားတဲ့အခါမှာဘဝဟောင်းနဲ့ဘဝတည့်နှစ်ရက်ဒီအင်မတန်မှမြန်လွန်းလှတာမဟုတ်တစ်ဆက်တစ်ဆက်သေးလို့ထင်မှတ်ရလောက်အောင်ဖြစ်တာမဟုတ်အဲ့ဒါကိုပဋိသင်္ဍီလို့ခေါ်တာဒါကြောင့်မို့ပဋိသင်္ဍီကြီးနဲ့ပဋိသင်အပြင်မှာအပြင်မှာပြောကြတယ်လေပဋိသင်္ဍီကြီးနဲ့ပဋိသင်္ဍီကြီးနဲ့ဆိုတာသူတို့ဆိုလိုချင်တာကဘာကိုပြောတာလဲဆိုတော့ကိုဝင်ကြီးနဲ့ကိုဝင်ကြီးနဲ့လို့ပြောတာအမှန်တော့ဓမ္မမစ်စင်များကိုဝင်ကိုပဋိသင်္ဍီလို့ခေါ်တာမဟုတ်ပါဘူးတကယ်တမ်းကျတော့ပဋိသင်္ဍီလို့ခေါ်တာနော်ပဋိသင်္ဍီလည်းမဟုတ်ဘူးပဋိသင်္ဍီအသင်တွက်မှန်ကအဲ့ဒီပဋိသင်္ဍီဒီဘဝဟောင်းနဲ့ဘဝသည်နှစ်ရက်ကိုနှင်းနှင်းမြန်မြန်ကြီးဆက်ဆက်ပေးတာကိုပဋိသင်္ဍီလို့ခေါ်တယ်ဟုတ်ကဲ့ဒီထစ်ထားပါတော့အဲ့တော့ဓမ္မမစ်စင်များရှင်ဆရာမပြောချင်တာကဘဝဟောင်းကသုတိစိတ်ကြားလိုက်တာနဲ့ဘဝတက်မှာပဋိသင်္ဍီစိတ်တောင်းဖြစ်တယ်ဆိုတာလည်းသိထားတယ်လို့ဆရာမတို့ဓမ္မမစ်ဆွေတို့တချို့သောသူတွေပေါ့နော်အများအားဖြင့်ယူဆနေကြတာတေပြီးခုနှစ်ရက်လောက်အိမ်မှာနေသေးတယ်ရက်လည်ပြီးခုနှစ်ရက်ပြည့်တော့မှမိမိသွားလို့တဲ့ဘုံဌာနအခုခုကိုသွားတယ်ဆိုတာလုံးဝမဟုတ်အဲ့ဒီလိုမျိုးခုနှစ်ရက်လည်းနေလို့လုံးဝမရခဏရက်မပြောပါနဲ့တစ်စက္ကန့်တစ်မိနစ်တောင်နေလို့မရဘူးရှင့်သူဖြစ်ရမယ့်ဘုံဘဝမှာချက်ချင်းတန်းပြီးသွားပြီးတော့ဖြစ်ပါတယ်အကယ်၍အဲ့ဒီပုံကိုဒီသုတိကံဒီတေကံဒီမှာအကုသိုလ်ကံတစ်ပါးပါပေါ်တယ်ဆိုပါစို့ဆရာမရေးထားတဲ့အောက်မှာဆက်ကြည့်နော်အကုသိုလ်ကံတစ်ပါးပါပေါ်တယ်ဆိုပါစို့သူဘယ်ဘုံကိုရောက်မှာလဲဒုက္ခတိဘုံကိုရောက်မှာဒုက္ခတိဘုံဆိုတာဘယ်ဘုံနေလဲငရေရစ္ဆန်ပြိတ္တာအတူတကယ်အဲ့ဒီပုံတပုံပုံမှာသွားဖြစ်မှာပါဆရာမမေးမယ်ဖြေကြည့်ပါအာကုသောကံတွေကိုအနှစ်ချုပ်လိုက်မယ်ဆိုရင်၃မျိုးရှိတယ်လောဘရဲ့ဒေါသရဲ့မောဟရဲ့လောဘနဲ့တေပြိတ္တာပြိမှတ်ထားနော်နောက်ပြီးတေကဏီသူသည်ဒေါသနဲ့တေငရေပြိတေကဏီသူသည်မောဟနဲ့တေတရိစ္ဆန်ပြိဒီဘက်မှာဆက်ဆော့ပြောတယ်လောဘဒေါသမောဟအခုခုဖြစ်လိုက်တာနဲ့သူဖြစ်လိုက်တဲ့အကုသိုလ်ကံတိုင်းအဲ့ဒီငရဲတရစံပြိတ္တာအတူတကယ်ဘုံမှာချက်ချင်းသွားပြီးတော့ဖြစ်လိုက်တာဂျားထဲမှာတစ်ဆက်ကံတော့မချဘူးလို့မှန်
ရပြီเนาะဩအကယ်၍တေကံဤပုဂ္ဂိုလ်သည်ကုသိုလ်ကံတဘာဝဖြစ်တယ်ဆိုပါစို့ကောင်းတဲ့ကုသိုလ်ကံဤတဘာဝဖြစ်ပြီးတော့မှအဲ့လားဒါနသီလဘာဝနာမိမိနေ့စဉ်ပြုနေတဲ့ကုသိုလ်အာစိဏကံအဲ့ဒါတွေပေါ်ပြီးတော့မှသုတိသားတယ်တည်ဆုံးသားတယ်ဆိုရင်ကုသိုလ်စိတ်နဲ့သုတိတာမို့ကုသိုလ်ဒီဟူသောအကြောင်းတရားဒီဟောဘက်ဘဝမှာဒုက္ခတိဘုံဒီဟူသောအကျိုးတရားလူကောင်းနတ်ကောင်းမြမကောင်းတွားပြီးတော့ဖြစ်ပါမယ်ရှင်အဲ့ဒီလိုဆရာမမြူလေးပိတ်သွားပါပြီရှင်ဆရာမတမ်းမကြားပါတော့ရှင်တမ်းမီသွားဖြစ်သွားပေါ့သွားပြီးတော့မှပဋိပန္တိတည်ရပါတယ်ဟုတ်ကဲ့အဲ့တလောက်တောင်မှမြန်နေဆိုတာမှတ်ထားပြီးပါနော်ဒါကြောင့်ဈာကာလဆိုတာလုံးဝမရှိ9ရက်လည်နေတယ်ဆိုတာလုံးဝမရှိ9ရက်ပြီးတော့မှအဲ့လားမိမိသွားလို့ရအရက်ကိုသွားတယ်ဆိုတာလုံးဝမရှိဆရာမရေချွတ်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 အတန်နေလဲကြားတယ်နောက်ပြီးတော့အမေရဲ့အရေးရောင်ဖေးရဲ့အရေးရောင်မြင်တယ်အပြိုအိမ်မက်တွေပေးတဲ့အစရှိတဲ့ဖြင့်ပြောနေတယ်ဆိုရင်အဲ့ဒီသူဒီတေချာပေါက်မိမိအိမ်မိမိမိသားစုမိမိရဲ့ပစ္စည်းအုပ်စာမိမိရဲ့လုပ်ငန်းဆွဲနေပြီးဖြစ်တဲ့အတွက်အဝေးကိုမသွားနိုင်နဲ့အဆွဲလောဘနဲ့တေတာမို့ပြိတ္တာဘုံပြိတ္တာဘဝအိမ်အနည်းအနားမှာဖြစ်နေပြီအဲ့ဒါလည်းဘဝတစ်ခုပဲဟုတ်ပြီနော်အဲ့ဒါလည်းဘဝတစ်ခုသွားပြီးတော့ဖြစ်တာပါပဲโอเคဗမင်းစင်များဒီတိနားလည်သွားပြီးဆိုရင်ဆရာမပြောမယ့်ဇေယျကွက်ကလေးကိုပဲကြည့်မယ်နော်သုတိစိတ်ကြပြီးတဲ့အခါမှာဗာစိတ်ဖြစ်လေပဋိသင်္တေစိတ်ပဋိသင်္တေစိတ်အောက်မှာရေးထားတာဖတ်လိုက်ပါဘဝတကူစသောစိတ်ရပြီနောက်တစ်ခါကြားလို့ရှိရင်ပဋိသင်္တေကာလပြီးသွားပြီဆိုဘယ်ကာလရောက်ပြီလဲပဝေတိကာလအဲ့တော့မသေးဆုံးသေးဘူးဆိုလို့ရှိရင်အဲ့ဒီပဋိသင်္တေနဲ့သုတိကြာကာလကိုပဝေတိကာလလို့ခေါ်ပြီးပဝေတိကာလမှာစိတ်နှမျိုးဖြစ်နိုင်တယ်ဆရာမရေးထားတဲ့စိတ်နှမျိုးနာမည်ကိုဖတ်ကြည့်ပါအဝင်စိတ်ညာဝီထိစိတ်ညာဟုတ်ကဲ့ဆရာမရေဆဆောကတော့ဝီထိစိတ်တွေကိုတင်ရတယ်အခုတော့ဘဝင်စိတ်ဆိုတဲ့စကားလုံးအစ်စ်ကြားလာပြန်ပြီဒါလေဖတ်ကြည့်မယ်မမေဆွေများဘဝင်စိတ်ရဲ့အောက်တက်တဲ့ကိုဖတ်ပေးပါရှင်ဝီထိစိတ်မဖြစ်ချေအိပ်ကျော်ချေအတိလိမေမျောချေအဲ့ဒီအချိန်တွေမှာဖြစ်သည်များစိတ်ကိုပါစိတ်လို့ခေါ်လဲဘဝင်စိတ်မမေးစေလို့ဆရာမတို့တွေဟဲ့လားအာယုံနဲ့ဓာရတွေတိုက်ဆိုင်တဲ့အခါမှာဝီထိစိတ်တွေဖြစ်တယ်မလားဝီထိစိတ်တွေကလည်းဖြစ်တဲ့အခါမှာအဲ့ဒီဝီထိစိတ်အစဉ်တန်းတစ်ခုနဲ့တစ်ခုကြားတစ်ခုနဲ့တစ်ခုကြားမှာလည်းပုံဝင်စိတ်ကလေးတွေခံသေးတယ်အဲ့ဒါကိုဝီထိစိတ်မဖြစ်ချင်းလို့ရေးထားတာဖြစ်ပါတယ်ကဲတစ်ခုတည်သွားပြီနောက်တစ်ခုကဘာချိန်နဲ့လဲအိတ်ပြောချိန်မမေးစေတင်နန်းသားတင်နန်းသူများရှင်မမေးစေတို့ညညကြရင်အိတ်တာတွေနေလေနေကိအိတ်တာတွေရှိလားမရှိဘူးလားရှိတယ်ဟုတ်တယ်နော်ဆရာမလည်းအိတ်တယ်မမေးစေတို့လည်းအိတ်တယ်နှစ်နှစ်ချက်ချက်အိတ်ပျော်နေပြီဆိုရင်ဘာအိမ်မက်မှလည်းမမက်ဘူးဆိုရင်အဲ့ဒီအိတ်ပျော်နေချိန်မှာဘာစိတ်နဲ့အိတ်နေတာလဲဆိုရင်အဝင်စိတ်နဲ့အိတ်နေတာဟုတ်ကဲ့ဝီထိစိတ်ဆိုတာနိုးချနေတဲ့စိတ်လေအဝင်စိတ်ဆိုတာအိတ်ပျော်နေတဲ့စိတ်โอเคဒီမမေးစင်များရှင်အဲ့ဒီလိုမျိုးနှင်းနှင်းချာချာနဲ့အိပ်ပျော်နေတဲ့အချိန်မှာတခါတည်းရန်ကြရင်ကို့အနားမှာစကားပြောနေတယ်လေစကားပြောနေလေအဲ့ဒီအတန်ကြီးကိုမကြတော့ဘူးဒါကို့နားမှာတချို့သောသူတွေဒီကို့နားမှာလာပြီးတော့တခုခုစားနေတယ်ဆိုပါစို့စားနေလေအဲ့ဒီအနံ့နေလေမတိတော့ဘူးကွာလေအဲ့ဒါဘာလဲဆိုတော့ဆော့ဆော့ကအနံ့နေအရသာတွေကို့နားကဖြတ်လျှောက်သွားနေတယ်ဖြတ်လျှောက်နေလေပေါ့မမြင်တော့ဘာလို့လဲဆိုတော့အရန်ကိုနှင်းနှင်းချာချာအိပ်ပျော်နေတာမို့အဲ့ဒီမှာအလားအာယုံနဲ့ဓာရတိုက်တဲ့ဝီထိစိတ်တွေလုံးဝမဖြစ်တော့ဘဲ။အော်အဲ့ဒီမှာဗာစိတ်တွေဖြစ်နေတယ်ဆိုတော့ပုံဝင်စိတ်။ဟုတ်ပြီနော်။နှစ်နှစ်ချာချာအိပ်ပျော်နေတဲ့အချိန်မှာဖြစ်တယ်။နောက်တစ်ခါအကြောင်းတစ်ခုခုကြောင့်တတိလစ်နေတဲ့အချိန်မေ့ညောနေတဲ့အချိန်ခွဲကန်းထဲမှာခွဲစိတ်နေရတဲ့ခါကျရင်သူတတိလစ်နေတာပေါ့မေ့စေးတွေနဲ့။အော်အဲ့လိုမျိုးတွေအလားနောက်ပြီးတော့ရေနစ်တဲ့သူတွေအဆရှိတွေဖြစ်ပေါ့နော်။တစ်ခုခုပေါ်ကပြက်ကျပြီးတော့မှမေ့နေတဲ့သူတွေအဲ့လိုတတိလစ်မေ့ညောနေတဲ့အချိန်မှာလေအဲ့ဒီသူမှဗာစိတ်တွေဖြစ်လဲဆိုရင်ပုံဝင်စိတ်တွေပဲဖြစ်ပါတယ်။ Okay နောက်တစ်ခါဒီဘက်မှာကြည့်မယ်ဝီထိစိတ်။ဝီထိစိတ်ကအောက်ကိုဖတ်ကြည့်လိုက်ပါ။အာယုံနဲ့ဓာရတိုက်ဆိုင်ချိန်မှာတော့ဗာစိတ်တွေဖြစ်လဲဝီထိစိတ်။ဆရာမမေးမယ်အာယုံဘယ်နှပါးရှိလဲရှင်6ပါးဓာရဘယ်နှပါးရှိလဲရှင်6ပါးအဲ့ဒီအာယုံ6ပါးနဲ့ဓာရ6ပါးတိုက်ဆိုင်တဲ့အချိန်မှာဘာစိတ်တွေဖြစ်လဲရှင်ဝီထိစိတ်ဆောဆောဆီယမတင်ခဲ့တဲ့စိတ်တွေဖြစ်တာပေါ့ဟုတ်ပြီနော်ဝီထိစိတ်တွေဖြစ်တဲ့ဇောတွေဇောတွေအကုသိုလ်ကုသိုလ်တွေဖြစ်တယ်တနေ့တနေ့အကုသိုလ်တို့ကုသိုလ်ထုတ်တွေကိုထုတ်ထားကြတယ်ဘယ်ထုတ်ဖို့ကြီးလဲဘယ်ထုတ်ဖို့ကြီးလဲရှင်ဓမ္မမိတ်ဆွေများအဲ့တော့ဒီနားโอเคဒီနားဆရာမရဲ့တပည့်လေးဒါတော့ပြောနေအကုသို့တုတ်တယ်เนาะโอเคပါဓမ္မမိတ်ဆွေများရှင်
ဒါဆိုရင်ဓမ္မမစ်စင်များတည်တည်သွားပြီးသိပြီးသားပြီးဆိုရင်ဆရာမထမင်းမယ် တနေ့တနေ့အခုတို့တွေနဲ့ခုတို့တွေဒီဝီတိစိတ်ဖြစ်တဲ့အချိန်မှာဖြစ်တာလားဘဝင်စိတ်ဖြစ်တဲ့အချိန်မှာဖြစ်တာလားရှင်ဝီတိစိတ်ဖြစ်တဲ့အချိန်မှာဖြစ်တာဟုတ်ပြီနော်နိုးချနေတဲ့စိတ်တွေဖြစ်တဲ့အချိန်မှာအဲ့ဒီမှာအဲ့ဒီအထုပ်တွေကိုထုတ်ထားခြင်းပဲဖြစ်ပါတယ်ဒီဒီရပြီရပြီဆိုရင်အလိုနေပဲဆရာမတို့တွေမှာဆရာမတို့နေရာမဲ့တက်တန်းကာလတလျှောက်ကြာကာလမှာပေါ့နော်ဟုတ်လားမနေ
วิธีเส้นเพลายบวนเส้นเพลายวิธีเส้นเพลายวิธีเส้นเพลายวิธีเส้นเพลายบวนเส้นเพลายวิธีเส้นเพลายเพื่อเชิญด้วยมาเลยอาคุโตโตคุโตโตเดี๋ยวสู้ไล่ซ้อนไล่ฮัลโหลเอลุ่มยูลุ่มยินลุ่มยินเนี่ยเป็นที่บีเตียตลาบีตลาดเนี่ยบีเตียเนี่ยแต่ดีเลยยาลาจับพี่รอโคเนียเมตตะกันส่วนคงดาวีเลยส่วนเอ็ดดูภาพเชิดดอร์ละเลยเตยส่งนอร์ละเว่ฮอบีเนาะเตยส่งเนี่ยคำว่า ก็เองก็มีด้าซูเย่ชาเดมาอะไรอีเอชันชันลีเตียเมลุมเอาไม่เนี่ยแล้วตัวยังเลยยุติยติในเนี่ยยุติยติบ่าวว่าปีเดือนนี้จังเลยเอ็ดดีเดมาโกปาวิมีดอเลยแบบนี้เลยตีในเนี่ยแต่ช่วงอันที่การลูกแค่เลยอากูดูกันนี่จังอุปสิทธิ์กับกันเนี่ยเลยตัวยังลายยังลงยังกันยังแบบนี้ในเนี่ยตีในเนี่ยเอาไปเนาะอะไรก็เองมาพูดจะชาตเนี่ยมาเว็บพิจารณาบีดอเนี่ยทำมาพูดเลยบ่เนาะตะคุกคุเอซิเดนตะคุกคุเลยพิจารณาเลยแบบนี้ตัวในเนี่ยเอ็ดเดลู แต่ด้านการสร้างกองวิสัยน์เนาะเป็นเนียเป็นดีตาเป็นลุเนียกลางกลางลีมาพงศ์ยี่ตียารีนายเนี่ยเป็นลูกปงเซนีเนี่ยเต็มเนื้อมาเอาไม่เนี่ยเนียไม่ยุ่ยเฉยไม่ยุ่ยอารมณ์ไม่ยุ่ยเจ้าอยากจะคุ้นเนี่ยเต็มไม่เฉยอย่างเนาะโบกันเนี่ยปักเนี่ยตีตัวมาเลยโอปีอารมณ์ตีตัวได้เฉยมาพิจารณาสิ่งกูฟังสิ่งเนี่ยสุดดีสิเพราะว่าทุกคนส่งดาวยามีสุดดีสิเลยส่งดาวยามนักเทปกูพิจารณาไม่เพราะว่ามาเปลี่ยนมีดอกปักพิจารณาไม่ได้
bi da bo wa ta khan na bi ta khan na sia ma ro di su ti sai cha lai pa ti tan di sai phit lai a ri ma te lai phit lai te lai phit lai ne ma ya ma na sia ma ro ye sai a sin dan ji di tao shao tao shao phit la ga ya ba bi da ba mi sin nya da ba mi sin nya shin phaya shin na ma gin ga wa lu te su ma ka pwin ke bi ba bi pwin bi de phaya dai phaya dai di le sia ma ro da ba mi sui ro ko tan ya lu myao chang a pe lu myao chang o na de dukkha ri lu myao chang te ya ri ko ho ke ba bi ဒါ ပေမဲ့ ဘလောက် ဟော ဟော ဒီနေ့ ဒီ ချိန် ထိ မချွတ် မလွတ် ဖဲ ရှိ နေ သေး တယ် ဆို တော့ ဆီယမ်မာ တို့ တွေ ဖြတ်တန်း ခဲ့ တဲ့ ဘဝ တွေ ခန္ဓာ တွေ တန်တရား တွေ ကို စဉ်းစား ကြည့်ပြီးတော့ အဲ့ဒါလို ဖြတ်တန်းလာတဲ့ ဘဝ တွေ ခန္ဓာ တွေ တန်တရား တွေ တောက်လျှောက်တဲ့မှာ ဆီယမ်မာ တို့ ဖြစ်ခဲ့တဲ့ စိတ်အစဉ်တန်းတွေ ဒီ ဘဝတစ်ခုစရင်ဘာစိတ်လဲ ပဋိသင်္ဍေစိတ် ဇာကာလမှာဘာစိတ်နဲ့ ဘာစိတ်လဲ ဘဝင်စိတ်နဲ့ ဝီတိစိတ် ပြေဆုံးတဲ့အခါမှာဘာစိတ်လဲ သုတိစိတ်အဲ့လိုနဲ့ပဲနောက်ထပ်ဘဝတစ်ခုစပြန်ပြီပါစိတ်လေပဋိတန်တွေစိတ်အဲ့လိုဘဝင်ဝီထိတွေပြစ်လိုက်သုတိတွေပြစ်လိုက်နေအဲ့ဒီစိတ်အစဉ်အတန်းနေသည်မယံမနာတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုတောက်လျှောက်တောက်လျှောက်မနေမနာဖြစ်နေတဲ့စိတ်အစဉ်အတန်းတွေအကြောင်းကိုသင်မှာကိုအနန္တရပစ္စည်းနဲ့အမနန္တရပစ္စည်းရပြီနော်ရပြီနော်အဲ့ဒီစိတ်အစဉ်အတန်းနေမယမနာဖြစ်တဲ့အကြောင်းကိုသင်မှာဘာပစ္စည်းနဲ့ဘာပစ္စည်းလဲအနန္တရာပစ္စည်းနဲ့တမန္တန္တရာပစ္စည်းရပြီနော်ဒီမှာမိစင်မြအဲ့ဒါအကြောင်းကိုဆရာမကသင်တော့မှာဖြစ်ပါတယ်ဒါကြောင့်ဒီအကြောင်းအရာကိုပြောခြင်းလို့ဆရာမဒီအစချီပြီးတော့ပြောနေပေးခြင်းပဲဖြစ်ပါတယ်ဆရာမတို့ဒီမှာမိစွေတို့ရဲ့စိတ်တွေဒီအဲ့ဒီလိုမျိုးဖြစ်နေတာအတိတ်ကလည်းဖြစ်ခဲ့ပြီးအများကြီးမယမနာနော်အမလီဘဝတူဘဝတစ်ခုတစ်ခုမှာဖြစ်ရတဲ့စိတ်တွေများလွန်းလို့အခုငါတေတုံးလေးခဏလေးနားလိုက်အောင်မယ်စိတ်တွေမဖြစ်ပဲခဏနားလိုက်အောင်မယ်ပြီးတော့မှပဲနောက်ထပ်စိတ်တွေထပ်ဖြစ်မယ်ဆိုရင်လုံးဝလုံးလို့မရအောင်နော်အစိတ်ပြီးတစ်စိတ်တစ်စိတ်ပြီးတစ်စိတ်မယမနစီကစင်ကဆက်ပါဆက်ကဖြစ်နေတာပါရှင်ဘယ်အထိဖြစ်နေအောင်မှလဲယဟန်နာဖြစ်တဲ့အချိန်အထိကြားထဲမှာတောက်လျှောက်တောက်လျှောက်ဖြစ်နေအောင်မှပဲနောက်ဆုံးယဟန်နာဖြစ်သွားပြီဆိုပါစို့ယဟန်နာဖြစ်တဲ့နောက်ဆုံးဘဝအထိဖြစ်နေပြီယဟန္တာဖြစ်ပြီးသုတိစိတ်ကြပြီးချုပ်သွားတော့မှပဲနောက်ထပ်စိတ်တွေအသေးမဖြစ်တော့ပဲအပြီးရက်ဆဲသွားတော့မှဖြစ်ပါလေအရင်ကလည်းအများကြီးဖြစ်ခဲ့ပြီးနောက်ထပ်လည်းနောက်ထပ်နောက်ထပ်ထပ်ဖြစ်နေအောင်မယ်ဟုတ်ပြီနော်သောတာပန်လည်းဖြစ်နေအောင်မယ်တဂရဂနာဂန်နေလည်းဖြစ်နေအောင်မယ်ရှင့်ယဟန္တာဖြစ်တဲ့နောက်ဆုံးဘဝသုတိစိတ်ကြမှာပဲဆရာမတို့ရဲ့စိတ်အစဉ်တန်းကြီးရက်တော်မှာဖြစ်ပါတယ်။ဒါကြောင့်မနီမနာဖြစ်နေတဲ့အဲ့ဒီစိတ်တွေမြောက်များစွာဒီအကြောင်းကိုသင်မှာဘာပစ္စည်းနဲ့ဘာပစ္စည်းလဲအနန္တရာပစ္စည်းနဲ့အမန္တရာပစ္စည်းဒီထိရသွားပြီဆိုရင်နားလည်သွားပြီဆိုရင်ဒ
ဗမာမြို့ဆွေများရှင်အခု DPDF ရဲ့ စာမျက်နှာ 21 ကိုသွားပါမယ် စာမျက်နှာ 21 ကြည့်ပါမယ် အနန္တရ ပစ္စည်းနဲ့ တမန္တရ ပစ္စည်း အပိုင်း 4 ရောက်သွားပါပြီ ဟုတ်ကဲ့ ဗမာမြို့ဆွေများ ကြည့်လိုက်မယ်ရှင် ဆောစော တင်ထားပြီးသား စိတ်အစဉ်တက်မယ်နော် ဒီတခါကျရင်ဆရာမက ဓာတ် 3 မျိုးခွဲတော့မယ်နော် စိတ်ကို ဓာတ် 3 မျိုးခွဲတော့မယ် ကြည့်ကြရအောင်မျက်လုံးလေးကိုပါတွာရလဲဆက်ခုကာရမျက်လုံးလေးနဲ့တိုက်ဆိုင်လို့ရတဲ့အစင်းအမျိုးမျိုးကပါအာယုံလဲယူပါယုံအဲ့ဒီခါမှာဖြစ်သွားတဲ့စိတ်အစဉ်တန်းကိုဆရာမတို့ပါဠိလိုရောမြန်မာလိုရောတွဲဆိုရအောင်ပင်စတွာရဝိစံပင်စတွာရနိုင်စင်ခြင်းသောစိတ်ဆက်ခုဝိညာဉ်မြင်သည့်စိတ် အံတံပတိဆိုင်အာယုံကိုလက်ခံသောစိတ်နာအန္တိရဏအာယုံကိုစုံစမ်းထောက်လန်းသောစိတ်မမနောထွာတာဝိဇံအာယုံကိုကောင်းမကောင်းဆုံးဖြတ်သောစိတ်ဇဇောအာယုံဤအရာတာကိုအရှိန်အဟုန်ဖြင့်ခံစားသောစိတ်ယုံတရာယုံ โซนเอาไล่ปีโซอีอายุโมเสร็จแล้วขันษาต่อสิครับพี่เนาะไอ้ที่ย่าเราสิทธิ์เตอะหลุเส้นตั้นผิดตัวเราเสี่ยมาเราตุยตุยปองไล่เหมือนสิปองไล่ปีรอไอ้สิทธิ์อสินตั้นนี้ก็ฎัตตงမျိုးคွဲတော့มั้ยเสี่ยมาคွဲท่าได้ฎัตอะนี่มาปัดท่าบาดิโอเคไล่สู่บาสิเสเสคุวิญญาณฎัตเสเสคุวิญญาณฎัต ဆက်ဆိုတဲ့ဆက်ခုဝိညာဉ်မြင်သိစိတ်ကလေးကိုတော့ပါလို့ခေါ်လဲဆိုရင်ဆက်ခုဝိညာဏတဲ့လို့ခေါ်တယ်เนาะဗမာမြစ်စင်များဓာတ်ဆိုလို့တခြားမဟုတ်ဘူးစိတ်ကိုပဲပြောတာဖျားရှင်ကနေဒီစိတ်အစဉ်တန်းကြီးများကြီးကိုအမျိုးတူရတူရပေါင်းလိုက်မယ်ပေါင်းပြီးတော့၃မျိုးပဲခွဲမယ်ဒီလိုမျိုးပေါ့ဗမာမြစ်စင်များရဲ့ဖျားရှင်ရဲ့ကုံတော်ဘယ်နှပါးရှိလဲရှင်၉ပါးအမှန်တော့အနန္တလीအဲ့တော့
Arahato, Arahato, Tamma Tambodata, Subiro, Tomiove, Siamaru, Quela Deli, Sasawa, Gova, the Eddie Tomiurema, Gonjo Winneshi, Tutuya, Tuya, Pante like Dava, Eddie Novavi, Gono Gova, and Nichola in Tomba Yadalu. A Kusiamaru, Mapiadare, say a sender, Pinsa Dora was young and need a da young Tibono, Eddie says Sendango, Tuya, Tuya, Pante lai, Definemule, Tomio. Okay, that don't you time be me like so bad. Saku when ya not dead. Saku when ya not dead. Mano dead. No dead. Mano when ya not dead. No when ya not dead. Okay, so Chibashin, that don't you. Saku when ya not dead. Mano dead. Mano when ya not dead. No Joe, don't go to the Tasova. Saku when ya not dead. Mano dead. Mano when ya not dead. Saku vinyana de, mano de, mano vinyana de. Saku vinyana de, mano de, mano vinyana de. Okay, that don't you play like no? No, Eri says Orenia Macalo, Yeta in Patello Somale, Gana Wenya Nate. Eri Senia Mazilo, Yeta in Patello Somale, Sewa Wenya Nate. Says Orenia Macalo, Yeta in Patello Somale, Gaya Wenya Nate. Yavino, Eri Salone Betian Mama, Janice Aloma Bama Matiamuni, Janice Tia Passing Mama Tiam, Eri Sikli Betian Mama, Eri Sikli Ube Elumio Pian Soyumi. เกฮอบามีเอ้อแต่ต้องอยู่โซลาบีเนาะเสียมามีเมจีทาเนาะป้าลูกขอได้เป็นซาดวาราเวซันตันลูกขอได้ตันปฏิสัยไอ้นี่คู่ก็บาแท้เลยมโนแท้เสกบาแท้เลยเสกผู้วิญญาณแท้แล้วทุกผู้เกี่ยวเราเมตันตีเรนามโนดวาราเวซันซอคนเจิงตะดายงเจิงบาแท้เลยมโนวิญญาณแท้ ဟုတ်ပြီနော်အဲ့ဒါလေးမှတ်ထားမမေ့စင်များရှင်ပထမဆုံးတလုံးရဲ့တတိယတလုံးရဲ့အဲ့ဒီနှလုံးကဘာတက်လဲမနောတက်ဂျားတဲ့ကဆက်ကဘာတက်လဲဆက်ခုဝိညာဏတက်အလုံးသုံးလုံးပြီးသွားပြီသုံးလုံးလည်းပြီးသွားရောကျန်တဲ့အနောက်ကလုံးနေအကုန်လုံးဘာတက်လဲမနောဝိညာဏတက်
တပ်ပနှမျိုးလဲ၃မျိုးတပ်၃မျိုးနာမည်ပြန်ပြောပါသက္ခူဝိညာဏတက်မနောတက်မနောဝိညာဏတက်ဒီတိရပြီလားရပြီเนาะမမေဆွေများဟုတ်ကဲ့အဲ့တော့ဓာတ်တည်နဲ့ပြောတယ်ဆိုတာတခြားမဟုတ်ပါဘူးစိတ်တည်ဆိုတာအာယုံကိုတိတတ်တယ်လေဒါပေမဲ့တိပုံတိနီးမတူဘူးတချို့သောစိတ်တည်းကအာယုံကိုအများကြီးတိတယ်တချို့ကနည်းနည်းလေးပဲတိတယ်တိပုံတိနီးกว่าတဲ့ပုံမှာမြတ်စွာဘုရားရှင်ကနေအခုလိုဓာတ်၃မျိုးခွဲလိုက်ခြင်းပဲဖြစ်ပါတယ်လိုက်ဆိုပါရှင်စိတ်ဆိုသည်မှာစိတ်ဆိုသည်မှာအာယုံကိုတိတတ်သောသဘောတရားအာယုံကိုတိတတ်သောသဘောတရားအဲ့ဒါလို့အာယုံတိပုံတိနီးမတူဘူးနေနေတိတာများများတိတာအလေလက်တိတာပေါ်မူတည်ပြီးဘုရားရှင်ကနေတက်၃မျိုးခွဲလိုက်ခြင်းပဲဖြစ်ပါတယ်လောလောဆယ်တော့တက်၃မျိုးနာမည်တိသွားပြီဆိုတော့စာတင်လို့ရသွားပြီစာတင်လို့ရသွားပြီဆိုရင်အဲ့ဒီပဋ္ဌာန်းစာအုပ်ကြီးကြည့်မယ်အားလုံးနဲ့ပဋ္ဌာန်းစာအုပ်ဖွင့်တော့မယ်ဆရာမနဲ့တူတူနော်ပဋ္ဌာန်းစာအုပ်ဖွင့်မယ်ရှင်ကဲပဋ္ဌာန်းစာအုပ်ရဲ့စာမျက်နှာဘယ်လောက်ကိုသွားမလဲဆိုရင်စာမျက်နှာ34ဖြစ်ပါတယ်ရှင်ပဋ္ဌာန်းစာအုပ်ရဲ့စာမျက်နှာ34ကိုယ်စောပါမင်းရှင်ဒီမမေဆွေများအနန္တရပစ္စည်းအနန္တရအကြောင်းအချာမဲတဆက်တဲ့အကြောင်းမရှိသဘောဖြင့်ယေရှုကျူတတ်သောတရားဥပမာစัจจမိနိုင်ပါစံတာကြီးနိုင်ရဥပမေယချုပ်ကြီးနောက်ဖြစ်လာကြသောစိတ်စဉ်တဲ့တဏ္ဍရာများဟုတ်ကဲ့ဆရာမရှင်းတော့မယ်နော်အော်အောင်းနဲ့ပေါင်းပြီးတော့ရှင်းလိုက်မယ်တစ်ခါလေးဆိုလိုက်မယ်တမန္တရာပစ္စည်းတမန္တရာအကြာကောင်းစွာအချာမဲတဆက်တဲ့အချာမရှိသဘောဖြင့်ယေရှုပြုတ်တ်သောတရားဥပမာစัจจမင်းတော်ထွက်သားကြီးနေရဥပမေယချုပ်ပြီးနောက်ဖြစ်လာကြသောစိတ်စိတ်တသိဉာဏ်တရားများဟုတ်ကဲ့မမစင်များရှင်အနန္တရာပစ္စည်းတမန္တရာပစ္စည်းအရင်ကခုမှကောင်းစွာပါလာလေးပဲပို့သွားတယ်ကျန်တာတူတူပဲအချားမဲတစ်ဆက်တည်းအချားမရှိသဘောဖြင့်ယေရှုပြုတ်တတ်သောတရားတဲ့အဲ့ဒါဘာကိုပြောတာလဲဆိုတော့ဆရာမအခုဓမ္မမိတ်ဆွေတို့စိတ်ဆင်တန်းလေးတင်တာလေစိတ်ဆင်တန်းလေးတင်တဲ့အခါမှာစိတ်ကလေးတစ်လုံးဖြစ်ပြီးလို့ချုပ်သွားပြီဆိုတာနဲ့နောက်ထပ်တစ်လုံးကချက်ချင်းပါဖြစ်လေတန်းပြီးတော့မှပေါ်တယ်တစ်လုံးချုပ်တစ်လုံးပေါ်တစ်လုံးချုပ်တစ်လုံးပေါ်အဲ့ဒါလိုနဲ့ချုပ်လိုက်ပေါ်လိုက်ချုပ်လိုက်ပေါ်လိုက်မနီမနာတောက်လျှောက်ဖြစ်နေတာကိုဘာလို့ခေါ်လဲဆိုရင်အချားမဲတဆက်တဲ့အချားမရှိသဘောဖြင့်ယေရှုပြုတ်တတ်သောတရားဟုတ်ပြီနော်မမေဆွေများအာတမန္တရပစ္စည်းကြတော့ကောင်းစွာဆိုပြီးတော့ထပ်ပြီးတော့ပါတာပဲရှိပါတယ်ဥပမာကတော့စัจจမင်းနဲ့ရွာဆန္ဒရဲ့စัจจမင်းတောထွက်တာရဲ့နှစ်မျိုးပေးထားပါတယ်ဟုတ်ကဲ့စัจจမင်းကြီးနဲ့ရွာဆန္ဒပဲဖြစ်စေစัจจဝရင်းမင်းကြီးတောထွက်သွားတာပဲဖြစ်စေအဲ့ဒီထီးနန်းမှာအထုမင်းလုံးတဲ့သူမရှိတော့ဘူးလေမရှိတော့ဘူးဆိုတာနဲ့တားတော်ကြီးဒီချက်ချင်းအဲ့ဒီနေရာမှာအစားထိုးပြီးတော့အထုမင်းလုံးရတယ်တဲ့ငါရဲ့ဖခင်ကြီးအခုမှနှက်ရဆန်သွားတာအေးအေးဆေးဆေးဇာပနာကိစ္စပြီးမှပဲထိနှံတက်မှာပေါ့လို့လုံးဝလုံးလို့မရဘူးရှင်ဒါမှမဟုတ်လေငါရဲ့ဖခင်ကြီးအခုမှတောထွက်သွားတာဖခင်ကြီးအခုမရှိအခုချက်ချင်းနန်းတက်လို့ပဲဖြစ်ပါမလဲဖခင်ကြီးကိုလေးစားသမှုနဲ့ခဏနေဦးမယ်ပြီးတော့မှထင်းနှံကိုစိုးဆံမယ်အဲ့လိုလုံးလုံးလုံးဝမရဘူးရှင်ချက်ချင်းဟဲ့ဒီထင်းနှံမှာဖခင်ကြီးမရှိတော့ဘူးဆိုတာနဲ့တားတော်ကြီးဒီချက်ချင်းဒီနေရာမှာဝင်ပြီးတော့အစားထိုးချက်ချင်းထင်းနှံကိုအုပ်ချုပ်မင်းလုပ်ရတယ်လို့ပါပဲတဲ့ဆရာမတို့မှာဖြစ်နေတဲ့စိတ်အစဉ်အတန်းမှာလေတလုံးချုပ်သွားပြီဆိုတာနဲ့နောက်တလုံးကခဏနေမှဖြစ်မယ်တော်တော်လေးကြာမှဖြစ်မယ်ကွာအခုမဖြစ်သေးဘူးကွာအဲ့လိုလုံနေလို့လုံးဝမရဘူးဟဲ့ဒီတလုံးမရှိဘူးဆိုတာနဲ့နောက်တလုံးဒီချက်ချင်းအစားထိုးပြီးဒီနေရာမှာတန်းမိဖြစ်ပေးရတယ်တလုံးချုံတလုံးချက်ချင်းပေါ်တလုံးချုံတလုံးချက်ချင်းပေါ်အဲ့လိုနဲ့မနာတယ်မနာတယ်ချုံပေါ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 ်ဇက်တိုက်ဇက်တိုက်ဖြစ်သွားတာနောက်ဆော့ဆော့ပဲဆရာမပြောတယ်လေစွတ်တိစိတ်ကြတဲ့အချိန်မှာတော့မှလေဘဝလုံးစိတ်တွေမနေမနာတစ်ခုပြီးတစ်ခုဖြစ်လိုက်ရတာပင်မလိုက်တာခဏရက်အောင်နေနားအောင်နေသေတော့နောက်ပြီးတော့မှပဲဘဝတက်ကြမှာပဲအေးအေးဆေးဆေးစိတ်ဖြစ်တော့မယ်လုံးလို့လုံးဝမရဘူးအခုချုပ်အခုနောက်ထပ်ဘဝတက်မှာချက်ချင်းပေါ်အဲ့တလောက်တောင်မှချုပ်ပေါ်ချုပ်ပေါ်ချုပ်ပေါ်မနေမနာစီကစင်ကဆက်ခါဆက်ခါမယံမနာဖြစ်တဲ့အကြောင်းကိုသင်မှာဘာပစ္စည်းနဲ့ဘာပစ္စည်းနဲ့အနန္တရာပစ္စည်းနဲ့တမန္တရာပစ္စည်းရပြီနော်နားလေသွားပြီရှင့်
ဒါဆိုရင်ဆရာမတို့ကျေးဇူးပြုပုံကိုဆက်ပြီးတော့ပူဇော်ကြပါစို့ရှင်။ဟုတ်ကဲ့ဆာမျက်နှာ34အောက်ကဘဲဘက်ကော်လံကျေးဇူးပြုပုံဖြစ်ပါတယ်။ပူဇော်ကြပါစို့ရှင်။ပါကမီးတော်စัจ जा မင်းကြီးနဲ့ရာဆန်သူမဟုတ်တော့ထွက်တော်အခါတားကြီးဖြစ်သူအိရှိမင်းသားသည်ဘလိုလျောက်စัจ जा မင်းကြီး၏နန္ဒရသည်ပါကမီးတော်နှင့်တားကြီးအိရှိမင်းတို့၏အရင်အဖြစ်သည်အခြားမရှိဘဲစက်တိုက်ဖြစ်၏တော့အတူအယုံကိုတိစေမှုခေါ်တော့မိတိစိတ်တို့ဖြစ်ပေါ်ရ၌ရှေးစိတ်နှင့်နောက်စိတ်တို့သည်အနန္တရာတဆက်ထဲအကြောင်းမရှိဇက်တိုက်ဖြစ်၏ခဏရပ်မယ်ရှင်အဲ့ဒီအထိဓမ္မမိတ်ဆွေတို့ဖတ်လိုက်တာနားလည်ပါလားနားလည်တယ်နော်ဆော့ဆော့ကဆရာမပြောတာနဲ့အတူတူပါအခုနောက်ထပ်ဖတ်ရတော့မယ်စိတ်ကိုဂယုဆိုင်ပြီးဖတ်ရမယ်နော်ဂယုဆိုင်ပြီးဖတ်ရမယ်ဟုတ်ကဲ့ဓမ္မမိတ်ဆွေများဖတ်ပါရှင်ဥပမာသက္ခုဝိညာဉ်စိတ်ကိုသက္ခုဝိညာဏဓာတ်ချုပ်သောအခါနှင့်တံပတိဆိုင်စိတ်ကိုမနောဓာတ်တို့သည်အကြမ်းမရှိဇက်တိုက်ဖြစ်၏တံပတိဆိုင်စိတ်ကိုမနောဓာတ်ချုပ်သောအခါနှင့်တံတိရဏစိတ်ကိုမနောဝိညာဏဓာတ်တို့သည်အကြမ်းမဲဇက်တိုက်ဖြစ်၏ရှေးစိတ်တို့သည်နောက်စိတ်တို့အားဇက်တိုက်အကြောင်းအနန္တရာပစ္စည်းတမန္တရာပစ္စည်းတို့ဖြင့်ကျေစုပြု၏ဟုတ်ကဲ့အဲ့တော့ဒါလေးကိုခဏထားပြီးတော့မှဆရာမတို့ဒီဘက်ကဟာကိုပြီးအောင်ဖတ်မယ်ဆာမျက်နှာ35သွားမယ်35သွားမယ်ဆာမျက်နှာ35ဆက်ဖတ်မယ်ရှင်ရှေးရှေး၌ဖြစ်သောစိတ်စိတ်တသိနန္ဒရာတို့သည်အနန္တရာတမန္တရာပစ္စည်းအနန္တရာတမန္တရာအကြောင်းနောင်နောင်၌ဖြစ်သောစိတ်စိတ်တသိနန္ဒရာတို့သည်အနန္တရာတမန္တရာပစ္စယုတ်ပံအနန္တရာတမန္တရာအကျိုးသုံးရှေးရှေးနန္ဒရာတို့၏နောင်နောင်နန္ဒရာတို့အားအခြားနှင့်ဇက်တိုက်ဖြစ်စေသောစွမ်းရည်သည်အနန္တရာတမန္တရာပစ္စယတ္တိအနန္တရာတမန္တရာအကြောင်းဤစွမ်းရည်မှတ်ချက်အနန္တရာပစ္စည်းနှင့်တမန္တရာပစ္စည်းတူ၏ထိုကြောင့်အကြောင်းနဲ့အကျိုးနဲ့ဟုတ်ကဲ့အဲဆိုရင်ဆရာမတို့ပဋ္ဌာန်းဆောင်ကိုခဏထားမယ်ဒီချက်ပြည့်စောစောကဆရာမတင်တဲ့ PDF ဖိုင်ရဲ့ဆာမျက်နှာ27ကိုပြန်ပြီးပြပေးပါနော်။ Okay ရပါပြီ။ဆာမျက်နှာ27ဓမ္မမိတ်ဆွေများကြည့်ပါရှင်။ဆောစောဆရာမတို့ပဋ္ဌာန်းစာအုပ်မှာဆိုလိုက်တာနဲ့အခုတင်လိုက်တာနဲ့တစ်ထက်သေးပဲ။ဟုတ်ပြီနော်။ဆရာမပြမယ်ဓမ္မမိတ်ဆွေများကြည့်ထားပါ။သက္ကုဝိညာဉ်စိတ်ခေါ်သက္ကုဝိညာဏတက်ကလေးချုပ်သားသောအခါတံပတိဆိုင်စိတ်ခေါ်မနောတက်သည်အကြမ်းမရှိဇက်တိုက်ဖြစ်၏တဲ့။အဲ့ဒါဟုတ်လား။ဟုတ်တယ်နော်သက္ကုဝိညာဉ်စိတ်ထုတ်တာနဲ့တံပတိဆိုင်စိတ်ပေါ်တယ်လေအဲ့ဒီသက္ကုဝိညာဉ်နဲ့တံပတိဆိုင်ကိုဆရာမတို့ကဓာတ်နဲ့ထည့်ပြောလိုက်တာပြန်ပြောမယ်သက္ကုဝိညာဉ်စိတ်ခေါ်သက္ကုဝိညာဏဓာတ်ထုတ်သွားသောအခါတံပတိဆိုင်စိတ်ခေါ်မနောဓာတ်သည်အကြမ်းမရှိဇက်တိုက်ဖြစ်၏ဆက်ပြောတော့မယ်ရှင်တံပတိဆိုင်စိတ်ခေါ်မနောဓာတ်ကလေးထုတ်သွားသောအခါတံတိရဏစိတ်ခေါ်မနောဝိညာဏဓာတ်သည်အကြမ်းမရှိဇက်တိုက်ဖြစ်၏ဒီကတက်ကလေးတွေထည့်ပြောလိုက်တာဟုတ်ပြီနော်အဲ3မျိုးလုံးပါသွားပြီအဲ့တော့ရသွားပြီကျန်တာတွေကလည်းကိုယ့်ဘာသာကိုဆက်ပြောလို့ရတယ်လေကဲဆီယမဘာသာဆီယမဖြည့်ပြီးတော့ပြောတော့မယ်ဒီတကားဆီယမပြောတာဘယ်ကိုရောက်သွားပြီလဲဆိုတော့မနောဝိညာဏတက်ကိုရောက်သွားပြီတန်တီရဏစိတ်ခေါ်မနောဝိညာဏတက်ချုပ်သွားသောအခါမနောဒွာရဝိဇန်စိတ်ခေါ်မနောဝိညာဏတက်သည်အကြမ်းမရှိဇက်တိုက်ဖြစ်၏ရပြီနော်ကမနောဝိညာဏတက်ခြင်းပဲအတူတူပဲဒါကြောင့်မို့လို့ဆရာမတို့ရဲ့မှတ်စုစာအုပ်ထဲမှာမနောဝိညာဏတက်ကိုနှစ်ခါမပြောတော့ဘူးသူကပါရင်ပြီးသွားရောဒါကြောင့်တစ်ခါပဲပြောတာဒါပေမဲ့ဆရာမပြောထည့်ပြောမယ်ဒါမှမဟုတ်ဆိုလို့ပုံပုံနားလည်အောင်မနောဒွာရဝိဇန်စိတ်ခေါ်မနောဝိညာဏတက်လေးချုပ်သွားတော့အခါဇောခေါ်မနောဝိညာဏတက်လေးဒီအကြမ်းမရှိဇက်တိုက်ဖြစ်၏ဒီလိုပဲပေါ့ဆိုလိုချင်တာကတော့ရှေ့ကတလုံးချုပ်နောက်ကတလုံးပေါ့ရှိကတလုံးချုပ်နောက်ကတလုံးပေါ်ဂျားထဲမှာချားနေတယ်လွတ်နေတယ်ဟာနေတယ်ဆိုတာလုံးဝမရှိဇက်တိုက်ချုပ်ပေါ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 ်ဖြစ်သွားတယ်တဲ့ရပြီနော်ကဲရပြီဆိုရင်အောက်ကိုဆက်ကြည့်ပါမယ်ဆာမျက်နှာ27ရဲ့အောက်နားမှာဆင်မပုံမရှင်းလင်းအောင်ရေးထားပါတယ်ကဲဖတ်ကြည့်မယ်ဆင်မနဲ့အတူတူ
Seku wenyan zeng ko, seku wenyan na de chokwa do eka, tambade san zeng ko, mano de bi, ajamashi, satai pi yi. Niyan sesome, tambade san zeng ko, mano de chokwa do eka, tandi rana zeng ko, mano wenyan na de bi, ajamashi, satai pi yi. Pone sura pitao, piora. Ena vien. Taso ye, sentime. Seku wenyan zeng kli sura, siyama kutina, nandi yali hola. Ote no? Adi, seku wenyan zeng kli chote chema. Tambade san se lo kore nandi yali pola ra hola. Ote no? Tapi ye, nan chopiro bali bora le, nan li bora. Tambade san se gata ka chota biami, batu pobiana le, tandi rana se kli pobiami. Nan chopiro, nan me bora. Tajamulo, nan talon chola, nan talon bola, nan talon chola, nan talon bola, nan talon chola, nan talon bola, holo. Oh, a chow, pissi, a chow, pissi opa. A chow, e swan ye, pissi opa. Yavino, she got chogara di valle, a chow. Now got bola radi, a chow. She got sickly up, bluebulls or hay. Now choke below mean poke yara bagua. Nada machopia bay in me poke yama mahobu. Naha chopia bay jay aki, mean o trappy bola on lulu yari. Tajamulu naha yu yu a jam of usan ye she a jam. Tao balu call it, pisaya, petti. Yavino, a jow, a jow, a jow ye swan ye. Pisi, pisi open, pisaya petti. Yavina she. Yavino, Mammy Senya. Oh, Dalio Nale Dali, Nale Dali, so ye. At a low neve, safety had the long choke, the long pot, the long choke, the long pot neve. She says, safety, a chow, now now safety, a joe. She says, safety, a chow, e swan ye. At low neve, siga sing up, chipparabe, chippari. Yavavino, Yavi so ye, Mammy Senya, she, Siamaruri, hala, adine, Samyana, aladi. ဒီအထည်လေးတင်ပြီးသွားပြီဆမ်ညနာ35ခြေလေးတင်ပြီးသွားပြီเนาะဆရာမတို့ပဋ္ဌာန်းစာအုပ်ရဒီအထည်မှတ်ထားပေးပါဒီနေ့အချိန်ရလေးခုနှစ်နာရီ50တုံးမိနစ်ဆိုတော့ဆရာမတို့ဒီနေ့တလောင်းနေရပ်ပါမယ်မနေ့ဖန်ကြတော့မှာဆရာမတို့တွေဒီဟာလေးတွေကိုဆိုရင်းနဲ့ပစ္စည်းပစ္စည်းဥပ္ပံတယုတ်ခွဲသွားမှာဖြစ်ပါတယ်မမ်းမိတ်ဆွေတင်နန်းသားတင်နန်းများရှင်ဒီနေ့ဆရာမတို့ပြပြတမ냐အမတန်ကြီးမားလ
Yaku, Tandia, Napiado, Bovarima, Tulo, Ato Ketanyado, Dana, Tila, the Mata, Vipatana, Kudorigo, Don't set a bondarigo, Titi Chaja, Nyatan, Bewe Javazushi, Yashako Nyatan, Vivami. O da guno enendo, dema guno enendo, danda guno enendo, mata bidu guno enendo, asriya guno enendo, enenda go in Jesu shiro go, vene vena mi yote nyano leso mo yue, shiko karo vari shimpiyam. Attended the Naro Miawiwami, Adawara Sa and Mehi, Patana, Benidan Dube, Kabi, Danda, Numo, Dandu, Tatama, Titi, Kamino. Then you could attend the Naro, now you think Jali, Layado, Kudo, Kamu, Golagam. Then any Diarma, now you think Jani is in Bentin and within Nanamia Sakita, Dila Kudo, Diarma, now you think Jali, Layado, Tamata, Wana, Pawana, Kudo. You could get to Diarma, now you think Jali, Lanaya, and Dre. Why won't she say some yet beat up Pogoro E? We are with Satila Kudo, then any Yasia Mai, the Aramaru, Gomita say the Napiki, Ocha Tinjapi Abado, the Mati, the Napa, when now come Kudo, as Susudo, go. Allo, Jaja, the Nya, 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 you know, Mujaba, Kulo, Tadu, Tadu, Tadu. Allo, Jaja, the Nya, Nya, Nya. Yeah, you don't jab on the da do da do. Hello, Jaja, yeah, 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 you don't jab on the da do da do da do. Attend, sit down in Nepia Marie Jambu Yamchipari.
Tanen tekantu tataya, tilang rekantu tabada, pawena bireta hontu, rekantu tatana wera, kisantu dewata kata, tatu, tatu, tatu. Jadi aku jaya lado, demam misinya alam kucing ngetiak jamah cantari, kangjo pimelu ya senamnya alam jiwa bilai. Jadi naya do, petanya di denaroni, jadi aku buatin jasa kilo atau ya do, karena tidak bawa nak kamu kudo susu di demam misi di nana di nanti dunia dua. Lepo nih dan yau cang parmi tapan kudo dunia kicia basisi. ยามาเปยสุเนติบาลียามาเปยสุเนติบาลีปิจาตาติปุญญมาตะมะมิตรีปิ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 ญญมาตะมะม